တို့နာမည်တော့မေရတော့ပလက်ဆန်တာပါ22နှစ်ပါအဲမွေးတာကတော့ဒီအမလေးရဲ့အရင်ဆုံးမွေးတော့အမလေးနာမည်တော့ပလက်ဆန်ပါအသေးလေးကတော့ကျော်ပလက်လေးပဲဟုတ်တယ်တို့နာကမောင်မတန်းနေဆိုမောင်ကအမကတော့မောင်အများနဲ့ညာတယ်အမအဲ့လို့ရှိရင်ဘယ်တော့မှကောင်းအောင်မရဘူးအတူမှာသူ့ကိုလိုက်နောက်ရှက်ရင်ကျောင်းဆိုလိုက်နိုးလိုက်နင်းကောင်းတဲ့လိုက်အောင်လိုက်ချောင်းနဲ့လိုက်နင်းလိုက်အဲ့လိုမျိုးကောင်းကောင်းဘယ်တော့မှမရဘူးအဲမောင်အိတ်မောင်အိတ်နေပြီဆိုရင်တော့သူ့အမနမောင်းလေးနဲ့ဟိုပိုးဒီပိုးနဲ့အနားလေးမှာဝေးလေဝေးလေဝေးလေဘာမှမလုပ်ဘူးဖိလဲမဖိဘူးစာမှုကြီးဆိုရဟာဧည့်တယ်လေအန်ရမပြီးဘူးဒီကလေးတွေကိုလည်းအန်ရမပြီးဘူးသူတရားကိုဘယ်လိုပြောရမလဲဘာပေါ့အကဲပူတယ်အချစ်ကြီးတယ်ပေါ့ကလေးတွေကိုတောင်းတဲ့အတွက်တွေ့တာလည်းသူကအဖေတရားလိုပဲခံစားရပါလေကိုလေကိုလေကိုလေမွေးထားတာသာသမီနှစ်ယောက်ပဲကိုတရားလည်းမွေးထားတာတော့အထင်းနဲ့အမှားဆိုရင်ဒါပေမဲ့ကိုသာသမီတပေါ်လိုပဲကိုဖေတို့ပဲထိတ်တို့ဆန့်ရှောက်တယ်နာမည်အောင်စတူကျော်ပါဘုရားမလေးစင်မကြီးပေါ့နော်စင်မကြီးကိုထိန်းသိမ်းနေစင်မကြီးထိန်းသိမ်းပြီးတော့ဒီစင်လေးနှကောင်ပေါက်လာတော့ပို့ပြီးတော့ကိုကယူဆိုင်ပြရတော့ကလေးကြီးကျမကြီးကောင်ဟိုတန်ဆန်းအောင်ပေါ့စပေါက်တော့လာဆိုရင်တော့ဟိုကုန်းလေးပေါ်မှာပေါက်တာပေါ့ကုန်းလေးပေါ်မှာပေါက်တာကိုကျွန်တော်တို့အကုန်လုံးဝိုင်းပြီးတော့စင်စည်းတွေကုန်းဝိုင်းပြီးတော့အောင်မြေသားပေါ့တဲချတယ်တဲချပြီးတော့15မိနစ်မိနစ်20လောက်ကြာတော့ကလေးတွေထပြီးလမ်းလျှောက်တယ်အဲ့ဒါလိုက်ခဲ့ထိန်းပေးထိန်းပေးပြီးတော့မှကျွန်တော်ဒီထဲကိုပြန်ထည့်တယ်ပြန်ထည့်တယ်ပြန်ထည့်ပြီးတော့နိုးကတော့ပထမဆုံးကဒီစင်ပေါက်ကလေးကမမှီဘူးမမှီတော့ကျွန်တော်တို့ခုံလေးတွေရိုက်ခုံလေးတွေရိုက်ပြီးတော့စင်လေးကိုတွန်းတင်ခုံပေါ်တွန်းတင်တွန်းတင်ပြီးတော့မှလူစည်းကောင်းလေးလိုက်တဲပေးအဲ့လိုမျိုးကိုကျွန်တော်လုပ်ကြည့်ပေးရတယ်ဆောင်ရွက်ခဲ့ရတယ်ပေါက်တော့စင်မလေးရင်ပေါက်လဲပြီးတော့နောက်တစ်ကောင်ထပ်လဲကြာကြာကျွန်တော်တို့ကအချင်းမှတ်လို့ပေါ့ဒါပေမဲ့နောက်တစ်ကောင်ဖြစ်ပါနောက်တစ်ကောင်ဖြစ်သွားတော့အကုန်လုံးအားရကွမ်းသာဖြစ်သွားကြပါတယ်မြန်မာနိုင်ငံမှာဆိုမော်လေးတွေပေါက်တာဘယ်လောက်ရှိပြီဆိုတော့ဟာ12ကျင်းမြောက်စနေကြိမ်မြောက်ဖြစ်ပြီဒါကတော့နောက်ဆုံးကြိမ်ပေါ့ကိုယ်လည်းစနေကြိမ်မြောက်ဆိုရင်ဒါဟိုတော်ထဲမှာပေါက်ထားရဲဆိုတော့မသိဘူးပေါ့နော်အခုဒီလက်တွေ့ဒီစကမ်းမှာပေါက်ထားနေဆိုရင်စနေကြိမ်မြောက်ရှိပါတယ်သူတို့နာမည်တော့မေရတော့ပလက်ဆန်တာပါ22နှစ်ပါအဲမွေးတာကတော့ဒီအမလေးကအရင်ဆုံးမွေးတော့အမလေးနာမည်တော့ပလက်ဆန်ပါအထီးလေးကတော့ကျော်ပလက်လို့ခေါ်ပါတယ်ဟုတ်ကဲ့ပါသူတို့ဒီနာမည်ကဘယ်လိုပြည့်ပြည့်ဆိုသူအမေနဲ့အမေနာမည်လေးပေါအောင်ပေါ့နောက်ပြီးတော့ဒီလူကြီးတွေကလည်းသတ်မှတ်ပေးတဲ့အတိုင်းပေးရတာပါအဲ့တော့ပလဲရတနာလေးတွေလိုပဲပြောရမှာဟုတ်ကဲ့ပါလက်ဆန်တာဘယ်ချင်းတော့ဆောက်တာလဲဆိုတော့ငါတို့တော့တော့ပဲရှိသေးတယ်ခုနှစ်လပဲရှိသေးတယ်ဒီကိုဆောက်ရတာဒီကိုဆောက်ရပြီးတော့အဆင်ကိုကျွန်တော်ပြန်ပြီးတော့ထင်သိမ်းရတာပေါ့ထင်သိမ်းဆောက်ချောက်ရတာဘလောက်တန်းတဲ့တက်ပြီလဲဆိုတော့ဒါလည်းဟိုဘယ်လိုပြောရလဲခလေးဟိုကူတာသွင်းတဖွဲလိုပဲကိုအမြဲ24နာရီကိုယူဆိုင်ပြီးကြည့်ပေးနေရတာဆောက်ချောက်ပေးနေရတယ်ဟိုအနာရဲရလို့ရှိရင်လည်းကို့မှာတော့ဟိုခလေးများလို့ပေါ့ဟိုကိုဖေမှာစိုးရင်စိမ့်နဲ့နေရောညာကိုစောင့်ရှောက်ပြီးဂင်းဆိုင်ပြီးကြည့်ပေးနေရပါတယ်သူ့မယားမွေးမယ်ကိုကထင်းထင်းပြရတာဟိုကိုသားသမီးတစ်ဖွဲ့လို့သူကတော်တော်ရင်မပါတယ်တော်တော်လေးလိမ်ပါပါတယ်စင်လေးတွေဒီထဲမှာဆိုရင်တော့အခုသူဆိုလို့ရှိရင်ဒီကလေးစမွေးပြီဆိုတော့ဟိုဧည့်တယ်လဲအန်ရမပေးဘူးဒီကလေးတွေကိုလည်းအန်ရမပြူသူမတရားဟိုဘယ်လိုပြောရမလဲဟိုတော့အကဲပူတယ်အဖြစ်ကြီးတယ်ပေါ့ကလေးတွေကိုတန်းအောင်တဲ့အတွက်တွေ့တာလဲသူကအမီးပါစင်ထဲမှာဆိုတော့ဒီမြေပါမြေတာပူပြီးကြီးမလို့ရဲ့ထင်ပြီးပါတယ်ကိုယ်လည်းကြုံတွေ့ရပါတယ်သူသားသမီးတွေပေါ်မှာသူထားတဲ့တန်အောင်စင်ပေါ့နော်သူဟိုပါးစပ်ကမပြောတတ်ပေမဲ့သာသူလုံနေတဲ့လှုပ်ရှားမှုတွေကတော်တော်တန်အောင်စင်ရှိပါတယ်ကလေးတွေပေါ်မှာဘယ်လောက်အောင်တန်အောင်စင်တွေ့ပြည့်လဲဆိုတော့ကူးလို့မေးပေါ့နော်သူတို့တွေဟို
မမမကျန်းဖြစ်မှာဆိုတာတမျိုးကိုအမြဲတမ်းကြည်ပြီးတော့အဲ့လိုမျိုးအထဲဝင်လိုက်လို့ရှိရင်ကိုလာပြီးချွဲတာတို့အဲ့ပုတ်တပုတ်သက်လှုပ်ထားလိုက်ရဟိုတန်းနဲ့ဘလုံးမောက်ဖြတ်လို့မရတာပါအဲ့ပုတ်တပုတ်သက်လှုပ်ထားတော့ဒီကြော်ပလဲကတော့အများဆုံးပုတ်တပုတ်သက်ပို့လို့ပါတယ်ပလဲစင်းကတော့နည်းဟောဖြစ်တယ်အေးတယ်ပြောတကားလည်းနားထောင်တယ်ဒီကောင်ကတော့ဒီကောင်လည်းနားထောင်ပါလေနားထောင်မှမဲ့ဆိုတော့သူကနည်းနည်းပို့ပြီးချွဲတတ်တယ်အငယ်ဆိုတော့အငယ်ဆိုတော့ပို့ပြီးချွဲတယ်အဲ့လိုသူကချွဲတယ်ကိုတွေကတန်းနဲ့မဖြတ်နိုင်လေအတင်းပတ်လိုက်တာသွားတဲ့နောက်ကိုသူထွက်လို့မရလို့သာဟုတ်ဆိုအဲ့နောက်တကောက်ကလိုက်ချင်နေတာအဲ့လိုစိတ်ဆိုးဘူးလားဒီကလေးကသူတို့ကိုလေစိတ်သူတို့ကိုတော့ဆိုတာမဟုတ်ပဲဒီကလေးမခေါ်မပြောတာမျိုးလေးအဲ့အဲ့မျိုးကြတာတစ်ခါကျအော်တယ်ဟိုပါးစပ်ကမပြောရလို့သာသူပြောမဆိုသူတို့ပူတူပူတာလောက်မပေးလို့ပေါ့နော်အဲ့အော်တယ်ဟာလို့သူမျိုးဘာဖြစ်တာလဲစင်ရဘယ်လိုလဲဆိုတော့သူ့အပေါ်မှာဂယူဆိုင်လို့ရှိရင်လေကိုတွေပြန်ပြီးတော့ဝီးဆိုင်ပေးတယ်နားလိုက်ပေးတယ်ကိုလည်းအကြမ်းလို့ဟိုကိုဥမာတကူကိုသူ့ကိုတစ်ခုလောက်ထားမယ်ဆိုရှင်လေသူကဟိုလက်မခံဘူးအများနဲ့သူတို့ကအများနဲ့အချော့ကြိုက်တယ်ဟိုပုတိပုတ်တကြိုက်တယ်အဲ့လိုမျိုးလေးကိုကလောက်ပေးလေသူတို့ကလည်းကိုကိုတောင်းနေတွေ့လေကိုကလည်းသူတို့ကတောင်းနေတွေ့လေဘလောက်အချော့ကြိုက်တယ်ဆိုအဲ့လိုမျိုး20လေးတိုင်းအနာပုတိပုတ်တနေနေသူတို့ကပူကြိုက်လေပဲအဲ့လိုသူတို့ဟိုပြောမဆိုရင်ကလေးများလို့ပေါ့ဟိုကြားလို့ရှိရင်ကုတ်ပေးလို့အဲ့လိုမျိုးကိုလိုက်ပို့ပေးနေရာနှံ့အောင်အဲ့လိုမျိုးလိုက်ပို့ပေးလေသူတို့ကပိုကြိုက်လေအဖေတရားလိုပဲခံစားရပါတယ်ကိုလေကိုလေကိုလည်းမွေးထတာသာသမီနှစ်ယောက်ပဲကိုတရားလည်းမွေးထတာတော့အထင်းနဲ့အမားဆိုရင်ဒါပေမဲ့ကိုသာသမီတဖော်လိုပဲကိုဖေတို့ပဲထိုးဆန့်ရှောက်တယ်ဝမ်းလဲဝမ်းသာမိပါတယ်တခင်ပေါ်မှာမူတည်တာပေါ့တခင်ဥမာတခုလက်ကလေးမြောက်နေတဲ့တည်းကိုကလက်ကလေးကမြောက်ခိုင်းပြီးတော့အဲ့အဲ့လိုမြောက်ပြီးပို့ပေးဒီပါးစပ်ကလည်းပြောရတာပေါ့မြောက်မြောက်အဲဒါမျိုးလေးတွေလက်မြောက်ဆိုမြောက်ပေါ့နမောင်းနမောင်းလေးတို့တခါအပေါ်လေးကိုလက်ကလေးကကိုလက်ကလေးတွန်းတင်ပေးပြီးတော့မော့မော့နားမညာသူအဲ့လားလေးနားသူနားထဲမှာနားလဲပွားပြီးတော့ကိုခိုင်းလို့ရှိရင်တခွန်းနဲ့ရတယ်အဲ့လိုမျိုးကိုကပုတ်တက်ပြီးတော့တစားကလည်းပြောပေးတာပေါ့သူနားထဲဝင်အောင်လင်မာအဖြစ်ကိုဆိုရင်တော့မရောမကြပါဘူးမဟုတ်လားပေါ့ကိုကကိုပုံမှန်မူတည်ပါတယ်ကိုအမြဲတမ်းခရူးဆိုင်ပေးနိုင်လေးလေးသူ့တို့ကြင်မလာလိမ့်ပြောတယ်နေကောင်ဘလောက်တော့ပူပန်းဆိုတော့ကိုလည်းအငင်းမင်းတန်းဘာလို့လို့ဘာကိုင်းမှမသိတော့ဘူးဆိုရင်တော့နော်အဲ့တော့ကို့ထက်ရှိတဲ့ဆရာဆရာကိုပြောပြဆရာကြီးဘယ်လိုတော့ဘယ်လိုဖြစ်တဲ့ဆိုတာဆရာလည်းဟိုလိုအပ်တဲ့ဆေးဝါးတွေနဲ့ကုသပေးကိုကလည်း20လေးနိုင်ပေါ့ညလုံးတောက်ထောက်ပြီးကြည့်နေဘယ်လိုများဖြစ်သွားနေရွက်တွေများအေးလားဟိုကအိပ်ပဲအိတ်နေလားဘာများဖြစ်နေလဲကိုကတော့ခရီးဆက်ပြီးတော့လိုက်စမ်းကြည့်ပုတ်တက်ကြည့်ရတာပေါ့သူတို့နှစ်ယောက်မောင်နှမတန်အောင်တယ်ဆိုတော့အမကတော့မောင်အများနဲ့ညားတယ်အမအိတ်လို့ရှင်ဘယ်တော့မှကောင်းအောင်မရဘူးအတူမှာသူ့ကိုလိုက်နှောက်ရှက်နေတာပြောမှဆိုလိုက်နှိုးလိုက်နင်းကောင်းနဲ့လိုက်အောင်လိုက်ချောင်းနဲ့လိုက်နင်းလိုက်အဲ့လိုမျိုးကောင်းကောင်းဘယ်တော့မှမရဘူးအဲမောင်အိတ်မောင်အိတ်နေပြီဆိုရင်တော့သူ့အမနှမောင်းလေးနဲ့ဟိုပို့ဒီပို့နဲ့အနားလေးမှာဝေးလေဝေးလေဝေးလေနဲ့ဘာမှမလုပ်ဘူးဖီလမ်းဖီအမပို့ပြီးတော့တောင်းနဲ့တွေ့တယ်မောင်ကတော့တခါကြတော့ရှင်သူစိတ်မထင်မထင်သူကောက်လောက်ပဲတယ်အဲအမအဲ့လိုမျိုးအမကြက်ကြက်ဘလို့မှသူဘလို့ပြောရမလဲလူလူဆိုရင်တော့သူမခံနိုင်တော့ဘူးဆိုလို့ရှင်တော့တခြားလောက်တင်းတင်းလေးပြန်အောင်လဲလို့ရှိရင်တော့မောင်ကငယ်တန်းငယ်ပေါ့ obvious အမေရှိဘူးအင်းပေါ့ကိုညီကိုမောင်နှမတပွဲလို့ပေါ့ကိုလည်းမြင်တွေ့နေတာပေါ့သူတို့လောက်ကိုင်းနေတာလေးတွေသူတို့စော့နေတာလေးတွေကိုကြည့်ပြီးတော့ကိုလည်းအဲ့လိုမျိုးကိုထင်ပါတယ်အပြင်လွတ်မဲ့ဟိဆိုလို့ရှိရင်လည်းအဲ့ဒါမောင်နှမအမေကိုလွတ်ခံနေပြီဆိုရှင်အပေါ့ဝါလေးကိုတန်းနေတာပဲအဲ့တကားဖွင့်ပေးထားနေဟိုငေါငေါငေါနဲ့ရှိရင်တန်းထောက်ပါလားအပြင်ကျလည်းတကုံစော့တာပဲမောင်ကပို့ပြီးအကြည်စားတန်တယ်အမောင်ကပို့ပြီးအကြည်စားတန်တယ်အမကစော့တော့စော့တယ်အမကနဲတယ်တိတ်မစားဘူးမောင်ညီမောင်နောက်ကူလည်းဒီမှာကောင်းကောင်းမရဘူးလိုက်လုံအမှန်တရားဆိုဒီချင်းသူတို့အိတ်ချင်းနေပြီအပြင်ထွက်လာပြီးတော့ရေမှုချိုပြီးထဲဝင်ပြီးဆိုတော့တောင်းအောင်လေရှင်အိတ်တာအဲ့ဒါကူထိမအိတ်ရသေးတော့မှလိုက်စားနေအကဲပူလားအကဲပူလားသူသားကိုသူများလှုပ်တယ်ထင်လို့အဲ့လိုမျိုးဆိုရင်ကုနာလိုမျိုးပေါ့ဟိုပါပေါ့နှမောင်းနဲ့ဟိုဖီဖောင်းဖောင်းဆိုအတန်ပိတ်ပြီးတယ်အဲ့လိုမျိုးအတန်ပိတ်ပြီးတယ်အဲ့ဆိုလို့ရှိရင်အတော့နေတဲ့ဟာတမီးကလည်းအမေရှိပြန်ပြေးဒါကလည်းအမေရှိအတင်းပြန်ပြေးကုန်ပြောမဆိုရင်တော့သူတို့ရန်ဖြစ်နေတဲ့အဲတပွဲပေါ့မိဘဆိုရှင်ဟိုရန်ဖြစ်နေလို့ပြန်ခေါ်တာပေါ့အဲ့အဲ့လိုမျိုးအဲခုပါပေါ့နော်အဲ့တွေလည်းဒီစင်လေးနှစ်ကောင်လာပြီးတော့ရှိရှိပြေးကြပါဦးလို့ဖိတ်ခေါ်ပါတယ်